တရားနာပရိသတ်တို့ယောဂီတို့ကိုဒီညမှာခေစနီယသုတ်တံကိုအခြေခံပြီးတော့တရားအသီးဖြင့်ယုံပါမယ်အဲဒီကောင်းစင်နဲ့အခြေခံအဖြစ်ရရှင်ကိုယ်တော်မြတ်ကပုဂ္ဂိုလ်တတ္တဝါလုံးမစွဲရအောင်ခန္ဓာ၅ပါးခွဲပြီးတော့မဟုတ်ဘူးလားအဲ့တော့ခွဲတဲ့အခါမှာခန္ဓာရဲ့လို့မပြောသေးပဲနဲ့အမေ၅မျိုးကိုအခြေခံသိထားမှာဆိုရင်ရုပ်ရှိတယ်ဝေဒနာရှိတယ်တင်ညာရှိတယ်သင်္ခါရရှိတယ်ဝိညာဏရှိတယ်ဒီ၅မျိုးကို၅စိတ်ကွဲအောင်လွမြောက်ခြင်းနဲ့သူကခွဲပြီးတော့ကိုကြည့်ရမယ်တပေါင်းတည်းမစုပါဘူးကျန်တဲ့အချိန်မှာတော့တပေါင်းတည်းပဲစုပြီးတော့မြင်နေကြတာပဲလွမြောက်ခြင်းတဲ့သူကြတော့အဲတပေါင်းတည်းစုမြင်တာဂျာမန်သူသိတယ်နှိမ့်အလိုက်ဒီမှာယောဂီတို့ထဲမှာအသက်80ကျော်နေတဲ့ယောဂီတွေလည်းပါတယ်90ကျော်နေတဲ့ယောဂီတွေလည်းပါတယ်50 60တန်းတွေပါတယ်340တန်းနေပါတယ်ဘိုင်20ကျော်ဘိုင်နေပါတယ်အဲ့လိုပါကြတော့တတန်းတစ်လျှောက်လုံးခန္ဓာ၅ပါးလို့ခွဲပြီးတော့မကြည့်ပဲနဲ့အစုလိုက်ကြည့်ပဲကြည့်လာတာမလားအသက်20ရှိတဲ့သူကအနည်း20ရှိပြီးအစုလိုက်ကြည့်လာတာအစုလိုက်ကြည့်နေတဲ့အတွက်ကြောင့်သူအနည်း20လုံးလုံးကြောက်ရခလာပြီးသွားရင်ငါကလေသူကလေနင်တို့ကလေငါတို့ကလေ ਨੇ ကြောက်ရခက်ခဲပြီ30 40သမားလဲအနည်း30 40ကြောက်ရခက်ပြီးသွားရင်ဒီနေ့24နာရီရှိတယ်အဲ့24နာရီမှာများသောအားဖြင့်အစုလိုက်ပဲကြည့်နေမောင်လတ်မမြတ်ကိုယ်လာတော်မြတ်ဦးလာတော်မြတ်စသည်ဖြင့်အစုလိုက်ပဲကြည့်အစုလိုက်ကြည့်တော့ကိုလာဆိုတော့ကိုလာနဲ့ပတ်သက်တဲ့အတိတ်တုန်းကကိုလာဘယ်လိုလူမျိုးဘယ်လိုစိတ်ထားရှိတယ်ဘယ်လိုစကားတွေပြောခဲ့တယ်ဘယ်လိုတွေလုပ်ခဲ့တယ်ပြစ္ဆုတ်ပါမှာလဲကိုလာဘယ်လိုအကျင့်ရှိတယ်ဘယ်လိုဇယက်ရှိတယ်ဘယ်စကားတွေပြောတတ်တယ်အနာဂတ်ကြရင်လည်းသူကဘလို့လုပ်အောင်မှာဘလို့ပြောအောင်မှာကိုလှလို့မြင်လိုက်တာနဲ့တပြိုင်နက်သူရဲ့ကြံတော့ကိုစိတ်မှာစွဲတဲ့သူစွဲနဲ့သူစွဲအစွဲနဲ့ထင်တဲ့အရာတွေအကုန်လုံးကိုကိလေသာဖြစ်စေတဲ့အရာတွေပဲပေါ်လာမုန်းစရာရှိရင်လည်းမုန်းမယ်ချစ်စရာရှိရင်လည်းချစ်မယ်အဲ့ချစ်ချင်းဆိုတဲ့သဘောတရားမုန်းချင်းဆိုတဲ့သဘောတရားတွေကိုမြတ်စွာဘုရားပယ်ခိုင်းပြီးတော့ဥပိ္ပခာနဲ့နေခိုင်းတာချစ်နေသမျှကာလပတ်လုံးပူလောင်နေမယ်မုန်းနေသမျှကာလပတ်လုံးပူလောင်နေမယ်တရားအသိနဲ့ကိုယ်ကယုံမယ်တရားအသိမဝင်သမျှကာလပတ်လုံးဆက်ချစ်သွားမယ်ဆက်မုန်းသွားမယ်ဆွဲလမ်းမှုတွေကလည်းပေါ်ပြီးပေါ်ပြီးဆွဲလမ်းမှုတွေပြင်းထန်လာမယ်မုံနာကလည်းမုံစိတ်တွေပေါ်ပြီးပေါ်ပြီးတော့များလာအဲ့တော့သူကပူလောင်မှုကလည်းမလွတ်ယုံလို့ရလားမရပါဘူးယုံမရဘူးဆိုပြီးဒီတိုင်းကလွတ်ထားလို့ရလားမရပါဘူးအဲ့တော့ကိုယ်ပုဂ္ဂိုလ်တတ္တဝါဆွဲလိုက်တာနဲ့တပြိုင်နက်အဲ့ဒီပုဂ္ဂိုလ်ရဲ့အကြောင်းအတိတ်ပစ္စုပန်အနာဂတ်အကြောင်းတွေတတဝါရဲ့အတိတ်ပစ္စုပန်အနာဂတ်အကြောင်းတွေအကုန်လုံးဝင်လာတယ်ဒါကိုကိုကတရားအသိနဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူးတတဝါလည်းမဟုတ်ဘူးယုတ်တတခံစားမှုတတမှတ်သားမှုတတစေစုံမှုတတတိမှုတတခွဲခြားပလိုက်မြင်ရတယ်ကိုလှောက်မြင်နေပြီမဲ့ကိုလှောက်လို့မစွဲပဲနဲ့အစင်းယုတ်တတဖြစ်သည်ကိုလာစကားပြောတယ်ကိုလာစကားပြောတာကိုကိုလာစကားပြောနေတယ်လို့မစွဲပဲနဲ့အတန်တတ္တာယုံယုတ်တာဖြစ်သည်ကိုလာစီရအနံ့နေရတယ်
နန်းတရားတော်ကိုလှအနံ့ဘလို့ပဲလို့မဆွဲဘူးအနံ့ခန္ဓာယုံသာဖြစ်သည်အရသာနဲ့ပတ်သက်တော့ဒါကိုလှကျွေးတဲ့အစာအသောက်ဒီလိုမျိုးကြမှာပဲအရသာစီရောက်မှာကိုလှကျွေးတဲ့အစာအသောက်ကကောင်းတယ်မကောင်းဘူးစေတနာပါတယ်စေတနာမပါပဲကျွေးတာအဲ့တော့အရသာနဲ့ပတ်သက်လို့လဲကိုယ်လာကြွေးတာဆွဲလိုက်လို့ရှိရင်ကိလေသာတွေဖြစ်တော့ဘယ်သူကြွေးကြွေးကိုယ့်ဘာသာကိုစားစားသူများကြွေးတာပဲစားစားအရသာသည်ရတ္တယုံယုတ်တာဖြစ်သည်လို့တရားအသေးနဲ့သိပေးလိုက်ထိတွေ့ကင်တွေ့နေတဲ့အရာတွေကလည်းမျိုးစုံပဲတရှိတွေကိုလည်းကင်တွေ့ထိတွေ့တယ်တမဲ့ယောဂဝိတုပစ္စည်းတွေကိုလည်းကင်တွေ့ထိတွေ့အဲ့တော့ကိုယ်ကင်တွယ်ထိတွေ့တဲ့ပစ္စည်းကိုယ်ကင်တွယ်ထိတွေ့တဲ့သတ်ရှိဒါနဲ့ပတ်သက်ပြီးငါကင်ထားတာပစံအိတ်ကလေးငါကင်ထားတာဖုန်းလေးငါကင်ထားတာငါထိထားတာဘယ်သူရဲ့အပါအဲ့လိုဆွဲလိုက်တာနဲ့တပိုင်းနဲ့အထိတွေ့အာယုံကြောင့်ကိလေသာတွေပွားရောချစ်စရာရှိရင်လည်းဖြစ်မယ်မုန်းစရာရှိရင်လည်းမုန်းမယ်အဲ့တော့မလွတ်မြောက်ပူလောင်မယ်ပူလောင်နေတဲ့အတွက်ကြောင့်မလို့သူကအေးကျင်တယ်တရားအတိနဲ့သိပြီးလိုက်တဲ့ဘုဒ္ဓဘာယုံယုတ်တတ္တဖြစ်သည်ယုတ်ကိုယုတ်လို့ပဲသူသိပြီးလိုက်တော့ကိလေသာဖြစ်သေးလားဖြစ်ပါဘူးအဲ့တော့ကိုကတရားအတိနဲ့ပရမဘုဇုံယုတ်ကိုအဲ့လိုမျိုးသိပြီးလိုက်တဲ့အတွက်ကြောင့်အထေတော်ရကြီးနဲ့မြင်တွေ့ထိမြင်တွေ့နေရတာကြားနေရတာယူနေရတာစားနေရတာထိတွေ့ခိုင်တွေ့နေရတဲ့အရာတွေကဒါအထင်ရှားဆုံးလေဒီအထင်ရှားဆုံးအာယုံတွေကြောင့်ပဲဒုက္ခိလေသာတွေပွားတယ်အဲ့တော့သူကကိလေသာမပွားအောင်ယုတ်ကိုယုတ်လို့တည်ပေးလိုက်တယ်စိတ်ဆိုးစရာလည်းမရှိတော့ချစ်စရာလည်းမရှိတော့သူလက္ခဏာအတိုင်းသိပေးရမယ်ဘုရားရှင်ကတခါသာဝတိပြည်မှာတရင်တုံနေတဲ့အချိန်တုန်းကယဟန်တော်900ကိုဟောတယ်ခြေသားတို့တမနာပြမနာတွေဟာအတိတ်ကအကြောင်းနေပြန်ပြီးတော့စဉ်းစားတဲ့အခါမှာအတိတ်တုန်းကဘယ်လိုပဲပုဗ္ဗေနိဝါဒနုတ္တိညာန်ဖြင့်ပြန်မြင်တဲ့အခါဒီတော့ကဘယ်လိုခန္ဓာဘယ်လိုယုတ်ဘယ်လိုမျိုးအာဟာရတွေသုံးဆောင်တယ်စသည်ဖြင့်ပြန်မြင်ရင်ဒါယုတ်ကိုသာပြန်မြင်တာအဲယုတ်ကိုသာပြန်သုံးသတ်တာအတိတ်တော့ကခံစားမှုကဘယ်လိုဆိုဝေဒနာကိုသာပြန်သုံးသတ်တာဒါကိုကိုယ်ကလောလောဆယ်အနိစ္စဒုက္ခအနတ္တလက္ခဏာမတင်နိုင်လို့ရှိရင်ပုဂ္ဂိုလ်တတဝါထင်တာတကယ်တမ်းကျတော့သူအောင့်မေ့တဲ့အရာတွေဟာရုပ်ကိုအောင့်မေ့ခြင်းအောင့်မေ့မယ်ဝေဒနာကိုအောင့်မေ့တာဖြစ်ခြင်းဖြစ်မယ်သင်ညာကိုအောင့်မေ့တာဖြစ်ခြင်းဖြစ်မယ်သင်္ခါရကိုအောင့်မေ့တာဖြစ်ခြင်းဖြစ်မယ်ဝိညာဏကိုအောင့်မေ့တာဖြစ်ခြင်းဖြစ်မယ်အဲ၅ခုတစ်ခုခုကိုအောင့်မေ့တာဒါကိုသိရမယ်ယံ၅ယောက်ဟောပြမဟုတ်ရင်များသောအားဖြင့်တတ္တဝါတွေကအတိတ်ကအကြောင်းတွေမပြောဘူးလားအနာဂတ်အကြောင်းတွေကိုလည်းတွေးပြီးမပြောကြဘူးလားမှန်စာပြီးမပြောကြဘူးလားပြောကြလောလောဆယ်ပြစ္ဆုတ်ပါမှာလဲမပြောကြဘူးလားပြောနေတော့ပုဂ္ဂိုလ်တ attva ဆိုရင်လည်းပြောနေတော့အတိတ်ကိုလည်းပြန်ပြီးတော့ကိုကပြန်ငဲ့အနာဂတ်ကိုလည်းမျောနေအနာဂတ်ကိုလည်းတောင့်တပြစ္ဆုတ်ပါမှာလဲမလွတ်လောက်အဲ့တော့ပြစ္ဆုတ်ပါမှာလဲမလွတ်အတိတ်ကလည်းအခြေခံရတယ်အနာဂတ်လည်းအခြေခံရတယ်အဲ့ဒီတ attva ဘယ်မှာတတ်တာဝင်ရတော့မလဲမတတ်တာအမှန်တကယ်တော့ဘုရားရှင်ကမြင်တဲ့အစင်ပဲဖြစ်ဖြစ်ကြားတဲ့အသံပဲဖြစ်ဖြစ်ရှူတဲ့အနံ့ပဲဖြစ်ဖြစ်စားတဲ့အရာသာပဲဖြစ်ဖြစ်ထိတွေ့ကြံတွေ့ရတဲ့ဘုဒ္ဓဘာယုံပဲဖြစ်ဖြစ်အဲ့ဒီရုပ်တွေကိုရင်းတန်တာမာယောကိုအပတန်တာမာယောအဲ့ဒီရုပ်တရားတွေဒီပထဝီအာဘောဒေဇောဝါယောဆိုတဲ့ဓာတ်ကြီးလေးပါခြေခံပဲအဲ့ဒီတကြီးလေးပါအခြေခံပြီးတော့မှ
ဘုဒ္ဓယုတ်တည်းရဲ့အပေါ်မှာဥပါဒယုတ်တည်းလာပြီးတော့တည်နေတာမျက်စိနာနှာခေါင်းရှာကိုယုတ်တည်းကြည့်တယ်အဲကြောင့်ယုတ်ကိုခွဲပြီးမြင်အောင်တခုချင်းစိတ်ပြီးတော့မကြည့်အောင်လားမကြည့်အောင်တခုလုံးကြည့်ရင်တော့မောင်လားမှန်မြတ်ဒါပေမဲ့မျက်လုံးတခုတည်းကိုခွဲကြည့်မျက်လုံးသည်ယုတ်တရားတတ်တာဖြစ်သည်ထိုမျက်လုံးသည်ငါဥစ္စာလည်းမဟုတ်ငါလည်းမဟုတ်ငါအတ္တလည်းမဟုတ်မမြဲစင်ရဲ့အစိုးမရသောယုတ်တတတဖြစ်သည်ဆိုဆွဲလန်းသေးလားဆွဲလန်းပါဘူးအဲ့တော့မျက်လုံးလေးကိုအာယုံပြုပြီးတော့အဲ့လိုနှလုံးသွင်းငါစိတ်မရှိတော့ဘူးစိတ်ဆိုးစရာလည်းမရှိတော့ဘူးချစ်စရာလည်းမရှိတော့ဘူးအဲ့ဒီစိတ်နဲ့တရားအသိနဲ့24နာရီလုံးလုံးနေနိုင်ရင်အကောင်ဆုံးပေါ့ညာတော်အပြင်ကိုယ်ဘဝအတွက်အလုပ်တွေလုပ်နေကြကိုယ်ဘဝအတွက်ယက်တည်မှုအတွက်စကားတွေပြောနေကြတဲ့အချိန်မှာပူလောင်နေတာပူမှန်းမသိကြစကားပြောရင်အတိတ်အကြောင်းတွေလည်းပါတယ်ပြစ္ဆုတ်ပံအကြောင်းတွေလည်းပါတယ်အနာဂတ်အကြောင်းတွေလည်းပါတယ်မပြောလို့လည်းမဖြစ်ဘူးပြောနေကြတယ်ဒါပေမဲ့စိတ်ကမထားတော့ဘူးအဲ့တော့ဘုရားရှင်ကလွတ်မြောက်ဖို့အတွက်ဆိုလို့ရှိရင်ဒီယုတ်တရားတွေဟာရုပ်ပတိတိရူပံယုတ်ဆိုတာဖောက်ပြန်တက်လို့ယုတ်လို့ခေါ်တယ်လို့ပဲဆင်ခြင်ပေးလဲရမယ်ယုတ်တာဖြစ်သည်မြင်ရသောအဆင်းသည်ယုတ်တာဖြစ်သည်ကြားရသောအတန်သည်ယုတ်တာဖြစ်သည်ရှူရတဲ့အနံ့သည်ယုတ်တာဖြစ်သည်စားရတဲ့အရာသာကလည်းရှားပေါ်ရောက်လာတဲ့အရာသာကလည်းယုတ်တာဖြစ်သည်ထီထွေကင်တွေရတဲ့ဘုဒ္ဓဘာယုံကလည်းယုတ်တာဖြစ်သည်ကိုယ်ခန္ဓာကိုယ်မှာလည်းခံပါခြင်းသဘောတရားကိုစံသက်ခံစားမိရင်ဒီခံပါခြင်းသဘောတရားသည်ပထဝီယုတ်တာဖြစ်သည်ကျူစီတက်တဲ့အရေသဘောတွေကိုသိရှိခံစားရတဲ့အခါဒါသည်အာဘောတက်ဖြစ်တဲ့ယုတ်တာဖြစ်သည်အပူအေးကိုခံစားမိရင်တေဇောတက်ယုတ်တာဖြစ်သည်လှုပ်ရှားခြင်းထောက်ကန်ခြင်းစတဲ့အရာတွေကိုခံစားသိရှိလို့ရှိရင်ဒါသည်ဝါယောတက်ကျုပ်သာဖြစ်သည်အဲ့ဒီလိုဆင်ခြင်လိုက်ရုံပဲအဲ့တော့ဒီလိုမျိုးဆိုတော့စိတ်ဆိုးစရာလည်းမရှိတော့ဘူးချစ်စရာလည်းမရှိတော့ဘူးဓာလေးပါကိုယုတ်လို့မြင်လိုက်တယ်အဲ့ဒီဓာလေးပါအခြေခံတဲ့ဒီယုတ်တရားသည်ဖောက်ပြန်တတ်တယ်အာရိယဟောပြတတ်တယ်ဆိုတော့ယုတ်သည်အချမ်းကြောင့်လည်းဖောက်ပြန်တတ်တယ်အပူကြောင့်လည်းဖောက်ပြန်တတ်တယ်ဆာလောင်လို့လည်းဖောက်ပြန်တတ်တယ်ရေမုတ်သိရေစာလိုလည်းဖောက်ပြန်တတ်တယ်မှတ်ချင်းလေနေဘူးမွေကင်းတန်ဒါတွေရဲ့အထီအတွေ့အကြိုက်ခံရမှုဒါတွေကြောင့်လည်းဖောက်ပြန်တတ်တယ်အဲ့လိုဖောက်ပြန်တတ်တဲ့အတွက်ကြောင့်ပထဝီတိယုတ်ဖြစ်သည်အဲ့ဒီလိုဖောက်ပြန်တတ်တဲ့အတွက်ကြောင့်အာဘောတိယုတ်ဖြစ်သည်ဒီလိုဖောက်ပြန်တတ်တဲ့အတွက်ကြောင့်တေသောတိယုတ်ဖြစ်သည်ဒီလိုဖောက်ပြန်တတ်တဲ့အတွက်ကြောင့်ဝါယောတိယုတ်ဖြစ်သည်အဲ့လိုဖောက်ပြန်တတ်တဲ့အတွက်ကြောင့်ယုတ်လို့ခေါ်ရဲဆိုတော့ချစ်စရာရှိသေးလားရှိပါဘူးစိတ်ဆိုးဖို့လိုသေးလားမလိုပါဘူးအဲ့ဒီတိုင်းလေးပဲပဝင်ကျန်တဲ့ထိတွေ့နေကြတဲ့အခါမှာခမာမှုတွေကင်တွယ်နေကြတော့ထိတွေ့နေကြတော့ခမာမှုတွေကိုခံစားရမယ်ယုတ်စည်းမှုတွေခံစားသိရှိမယ်အပူအေးခံစားသိရှိမယ်ပြန်လှုပ်ရှားခြင်းတွေခံစားသိရှိမယ်တွန်းထိုးခြင်းတွေထောက်ကန်ထားခြင်းတွေဒါတွေခံစားသိရှိမယ်အဲ့ခံစားသိရှိသမျှဒီသဘောတရားတွေဟာယုတ်တွေကြီးပဲဖောက်ပြန်တတ်တဲ့တရားတွေကြီးပဲမျက်စိနဲ့မြင်ရတဲ့အစင်းကလည်းဒီလိုပဲဖောက်ပြန်တတ်တဲ့သဘောတရားပဲကြားတဲ့အသံတွေကလည်းဖောက်ပြန်တတ်တဲ့သဘောတရားပဲအနံ့ကလည်းဖောက်ပြန်တတ်တဲ့သဘောတရားပဲအရသာကလည်းဖောက်ပြန်တတ်တဲ့သဘောတရားပဲအထီးတွေ့တွေကလည်းပေါက်ပြန်တတ်တဲ့သဘောတရားပဲမပေါက်ပြန်တဲ့ယုံမရှိဘူးဒီတော့အဲ့လိုဆင်ခြင်လိုက်တော့ဘာပဲဖြစ်နေဖြစ်နေပေါက်ပြန်တတ်တဲ့အတွက်ကြောင့်ယုတ်တာဖြစ်သည်လို့ဆင်ခြင်လိုက်တဲ့အတွက်ကြောင့်သူမှာကိလေသာဖြစ်ခွင့်မရကိလေသာငြိမ့်တယ်အေးချမ်းတယ်အေးချမ်းချမ်းမဲ့နေခြင်းကြတာပဲဒါကြောင့်တရားအားထုတ်ကြတာတရားအားထုတ်ရင်လည်းတရားကိုဒီလိုမျိုးနှလုံးသွင်းတယ်ဆင်ခြင်တယ်ပွားတယ်တရားအသိလေးနဲ့လွတ်မြောက်တာပေါ့အဲ့တော့လွတ်မြောက်ဖို့အတွက်က
သူများအကိုလွတ်မြောက်အောင်မင်းပူလောင်တယ်ဒါကြောင့်မလို့မင်းငါနဲ့လာနေပါလားလို့သားပြောတော့အတူသွားနေမဲ့အတူနေမဲ့ကိုယ်တိုင်ကိုကလူတယောက်ကိုကသူ့မှာလည်းသူ့အပူနဲ့သူ့အပူမငြိမ်တော့သူ့ကိုအာကိုတော့အာဖြင့်အပူတွေပဲပြန်ရလိမ့်မယ်အေးဒီခုနကိုယ့်ရဲ့ဉာဏ်ပညာဖြင့်မြင်တော့တရားအတိကသာကိုယ့်ကိုအေးစေတာအတရာအတိကိုသာကိုယ့်ဘာသာကိုပွားဘယ်လိုလောကဒဏ်ပဲကြုံကြုံဘယ်လိုပြဿနာပဲကြုံကြုံသူကအမြဲတမ်းလွတ်မြောက်အောင်နီလန်းကိုရှာတက်နေလိမ့်မယ်တွေ့နေမှာပဲစိတ်ဆင်းရဲဆရာဘယ်လိုပဲကြုံကြုံပြဿနာဘယ်လိုပဲကြုံကြုံသူကသူ့လွတ်မြောက်မှုထွက်မြောက်မှုကိုအဲ့ဒီအရှုပ်တွေကြားတဲ့အပူတွေကြားတဲ့ကနေတွေ့နေမှာပဲနှလုံးသွင်းပေါ်မှာပဲမူတည်တာကိုကနှလုံးသွင်းလိုက်တာကအာယောနိတော်မနတိကာရအပြစ်လို့နှလုံးသွင်းလိုက်ရင်အပြစ်တွေပဲမြင်လိမ့်မယ်ပฏิပက္ခလို့နှလုံးသွင်းလိုက်ရင်ပฏิပက္ခတွေကြည့်ပဲမြင်လိမ့်မယ်ဒါကိုကိုကအပြစ်လို့နှလုံးမသွင်းတော့ဘူးပฏิပက္ခလို့နှလုံးမသွင်းတော့ဘူးမြင်ရတဲ့အရာမှန်သမျှကိုကိုချစ်အောင်ပဲလှုပ်ပြပြမုန်းအောင်ပဲလှုပ်ပြပြမြင်ရတဲ့အရာမှန်သမျှအစင်ရုပ်သာဖြစ်သည်ဆိုညှိသွားတယ်ပြန်ပြေအောင်မလားပြန်ပြေပါဦးရန်ညှို့ထားအောင်မလားမထားတော့တရားအသိနဲ့သူကအဲ့လိုအကြံစားဒေါသတွေကလည်းလွတ်မြောက်တယ်အကြံစားမာနတွေကလည်းလွတ်မြောက်တယ်အကြံစားရာဂတွေကလည်းလွတ်မြောက်တယ်ဒါတော့ဒါဒီအခုအချိန်အရေးကြီးဆုံးပဲပြစ္ဆုတ်ပံပြစ္ဆုတ်ပံမှာလွတ်မြောက်တဲ့စိတ်နဲ့နေနိုင်ဖို့အတွက်အခုဆင်ခြင်တယ်လို့ဆင်ခြင်လိုက်ပါပေါ့ပฏิပက္ခဖြစ်စေသောအစင်းတွေမြင်တယ်ကိုယ်ကပူလောင်စေတဲ့ပုဂ္ဂိုလ်ဆိုရှောင်ရတယ်အေဂျင်စီတဲ့ပုဂ္ဂိုလ်နဲ့သာပေါင်းရတယ်အာဒီဝနာစာဘာလာနံမြတ်စွာဘုရားဟောထားတယ်လူမိုက်ကိုရှောင်ရတယ်ရှောင်မှာပေါ့မရှောင်ဘဲနဲ့ကိုကတော့တန်ရောစင်မပြတ်နိုင်ဘူးထက်ခါတက်ခါအတူနေပူလောင်လဲပူလောင်တဲ့အတိုင်းပဲဆက်ပြီးတော့နေဆိုတော့သူမှမယုံတာသူပဲခံရတာပေါ့အော်တရားအတွက်ယုံသွားတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးတော်ထွက်သွားတာကိုစိတ်နဲ့ကိုကိုကိုဘာသာကိုလုံအောင်ယုံသွားတာလေမှန်ပါဗျာအနောက်မှာသူနဲ့ပတ်သက်သောတခြားသောအရာတွေကဆွဲဆောင်ထားတဲ့အရာတွေအများကြီးပဲနန်းတော်စီစိန်ရတော်ရာမီဘုရားတာတော်ရာဟူလာအများကြီးမမောစရာလေသူစိတ်နဲ့သူကိုလုံအောင်ယုံလိုက်တာဒါတွေဟာဒုက္ခပေးမဲ့အရာတွေယုံသွားလိုက်တော့တရားကိုသာရအောင်ရှာမယ်မသေးခြင်းတရားကိုသာရအောင်ရှာမယ်ကိုစန္ဒပဲကိုစန္ဒကကောင်းတာအေးတာဘက်ကိုစန္ဒရှိနေမယ်ဆိုရင်ကောင်းတာအေးတာလည်းမြင်လိမ့်မယ်တွေ့တယ်အပူတွေကိုပဲကိုကနှလုံးသွင်းနေရင်အပူတွေပဲတွေ့လိမ့်ဒီလောကထဲမှာဒီကဘာမြေပေါ်မှာပဲအတူတူနေကြတာဒီလေထုကိုပဲအတူတူရှူကြတာရှူကြတဲ့အတူအတူတူဒီလေထုအတူတူဒီအမိုးဒီမိုးကောင်းကင်အောက်မှာအတူတူနေတဲ့သူချင်းဒီမြေကြီးပေါ်မှာနေတဲ့သူအတူတူချင်းနှလုံးသွင်းလေးကြွားသွားတာနဲ့ပူလာနဲ့အေးတာနဲ့ကြွားသွားလူနှစ်ယောက်ရှင်ထိုင်နေတယ်ဘေးကတယောက်ကတရားအသိကိုနှလုံးသွင်းတယ်ဘေးကတယောက်ကအတိတ်တုန်းကဘယ်လိုတွေဖြစ်တာအခုလည်းဘယ်လိုဖြစ်နေပြန်ပြီအနာဂတ်ဆိုလည်းဘာတွေဖြစ်အောင်မလဲမသိဘူးအတိတ်ရောအနာဂတ်ရောပြစ်စုံပန်ရောခြာလပတ်လည်းလဲနေတာဘေးနာတယောက်ကနှလုံးသွင်းမမှန်တော့ဘေးတယောက်ကရောက်ရခတ်ပူးနေသူဘေးနားတယောက်ကမြင်သမျှရုပ်ပဲကြားသမျှအခံရုပ်ပဲနာသမျှအနံ့ရုပ်ပဲအရာသမသမျှရုပ်ပဲထိတွေ့နေတရားတွေမှသမျှရုပ်ပဲခမချင်းသဘောတရားရုပ်တာရှိသည်ယူစီခြင်းအာဘောရုပ်တာတွေ့သည်အပဝေဒေဇောရုပ်တာတွေ့သည်လှုပ်ရှားမှုတွေတွန်းထိုးထောက်ကံမှုတွေဝါရော့တက်ရုပ်တာတွေ့သည်ဆိုတော့ तू อ่ะဘာမှပူလောင်မှမရှိဘူးအဲ့တိုင်ပဲနေလူနှစ်ယောက်ကတ်ထိုင်နေတာတောင်မှတယောက်ကလွတ်မြောက်တယောက်ကပူလောင်နေအရတန်တရားအသိနဲ့နေတတ်ခြင်းမနေတတ်ခြင်းအဲ့ဘုရားရှင်ကိုယ်တော်မြတ်ကခြေသားတို့ရုပ်ဆိုတယ်ဖောက်ပြန်တက်လို့ရုပ်လို့ခေါ်တယ် तू ကဘာတွေနဲ့ဖောက်ပြန်လဲတိတေနာပြီအေးချောင်တဲ့ရုပ်ပတိဖောက်ပြန်ရင်အ
ုံနေနာပြီအဘူးကြောင့်လည်းရုပ်ပတ်တိဖောက်ပြန်၏စေကိစာယပြီစာလောင်လိုလည်းရုပ်ပတ်တိဖောက်ပြန်၏ပိပာတာယပြီရေစာမုတ်သိလိုလည်းရုပ်ပတ်တိဖောက်ပြန်၏တန်တမကတဝါတတပတရိတပအံဖတ်သေးနာပြီမှတ်ချင်လေနေဘူးမွေကင်းတန်းတို့၏အတွေ့အထိကြောင့်လည်းရုပ်ပတ်တိဖောက်ပြန်၏ဣတိတသမထုကဲ့သို့ဖောက်ပြန်တတ်သောကြောင့်ရူပန္တိယုတ်ဟူ၍ဝုစတိဆိုအပ်၏ဆိုတော့ဒီတရားကိုဒီလိုလေးပြန်နှလုံးသွင်းနေရင်တောင်မှသူလွတ်မြောက်မယ်အဲ့တော့ကိုယ်ခန္ဓာကိုယ်မှာပဲဖြစ်ဖြစ်သူများခန္ဓာကိုယ်မှာပဲဖြစ်ဖြစ်ခမခြင်းသဘောတရားယူစီခြင်းသဘောတရားအပူအေးသဘောတရားလှုပ်ရှားမှုတွန်းထိုးမှုထောက်ခံမှုသဘောတရားတွေတစ်ခုခုကိုမြင်လိုက်တာနဲ့ခံစားမိလိုက်တာနဲ့ဒီရုပ်တည်အပူကြောင့်လဲပေါက်ပြန်တယ်အေးကြောင့်လဲပေါက်ပြန်တယ်ဆာလောင်မိုးသိပ်လို့လဲပေါက်ပြန်တယ်ရေစာလို့လဲပေါက်ပြန်တယ်မှတ်ကြိုက်လို့လဲပေါက်ပြန်တယ်ခြင်းကြိုက်လို့လဲပေါက်ပြန်တယ်လေတိုက်ခံရလို့လဲပေါက်ပြန်တယ်နေပူနဲ့ထိလို့လဲပေါက်ပြန်တယ်မွေကြိုက်ခံရရင်လဲပေါက်ပြန်တတ်တယ်ကင်းကြိုက်ခံရရင်လဲပေါက်ပြန်တတ်တယ်တန်းကြိုက်ခံရရင်လဲပေါက်ပြန်တတ်တယ်ဒီရုပ်တသက်ပဲအဲ့တော့ရုပ်ကိုရုပ်လို့မြင်လိုက်ပြီးတဲ့အပြင်ဒီလိုမျိုးတွေကြောင့်ဖောက်ပြန်တက်တဲ့တရားသတ်သတ်ပါလားလို့ဆင်ခြင်လန့်ရင်မတွေ့တာတော့အဲ့တော့မတွေ့တာတဲ့ဤသည်တခြားအရာမလုတ်တတ်ရင်တော့ဒီအတိုင်းနှလုံးသွင်းလိုက်ရင်တော့မှရုပ်ပေါ်မှာညင်ငွေမှုဖြစ်သွားလိမ့်မယ်လွတ်မြောက်သွားတယ်ရုပ်လို့သိလိုက်တာပေါ့အဲ့ဒီရုပ်ဒီလည်းပဲဒီလိုဖောက်ပြန်တက်ပြီးတော့မမြဲတဲ့အတွက်ကြောင့်သူသည်ဆင်းရဲခြင်းတရားတစ်ခုဆင်းရဲတရားသတ်သတ်တာဖြစ်တယ်ဒုက္ခသစ္စာသတ်သတ်တာဖြစ်တယ်အဲ့တော့ဆင်းရဲကိုဆင်းရဲလို့သိသွားဒုက္ခသစ္စာကိုသိရုပ်လို့သိရင်ဘာသစ္စာလဲဒုက္ခသစ္စာသိအဲ့တော့ဒုက္ခမှန်သိသွားပြီဒုက္ခမှန်သိတော့ဒီဒုက္ခတွေဘာကြောင့်ရတယ်လဲအကြောင်းရှိတယ်အဲ့တော့ဒီတုန်းကကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏဆိုတဲ့တဏ္ဏတွေတဲမှာကာမတဏ္ဏကြောင့်ကာမပုံမာလာဖြစ်ကာမကုန်တွေကိုတတ်မှတ်လို့ဒီကာမပုံမာလာဖြစ်နေတာပဲအဲ့တော့တဏ္ဍာတမျိုးမျိုးကြောင့်ဒီရုပ်တွေပြန်ရတာပဲဒီလိုမျိုးလဲသိတတ်သလိုအာဟာရပစ္စယအာဟာရတမှုတရားရူပတမှုတရားအာဟာရတိဟုသောအကြောင်းတရားကြောင့်ရုပ်ဖြစ်တယ်အာဟာရနိရောဓရူပနိရောဓအာဟာရချုပ်ရင်ရုပ်ချုပ်တယ်အဲ့တော့ရုပ်နဲ့ပတ်သက်လို့အကြောင်းအကျိုးလဲဆင်ခြင်တတ်တယ်တတိသမာဓိဝိရိယတွေကိုလဲပွားနေတယ်တတိထားတယ်ဓမ္မတိရောက်နေတယ်ပြီးတော့ဝိရိယဖြင့်ယုံမှန်သိအောင်လုပ်နေဒီတော့အမှန်တိုင်းသိတဲ့တမ္မာဒိဋ္ဌိကိုရတဲ့အတွက်ကြောင့်လွတ်မြောက်တယ်ဒီလိုနဲ့ဘုရားရှင်ကခြေသားတို့ခံစားပြီခံစားတဲ့အခါကျတော့တရားနာပရိသတ်တို့တွေလည်းအစင်းတွေကြည့်ပြီးတော့ခံစားမှုတွေမပေါ်ဘူးလားအတန်နေနားထောင်ပြီးတော့အနန္တရှူပြီးတော့ရောအရာသာတွေကိုရှာဖို့တင်ပြီးတော့ရောထီထွေကင်ထွေစရာတွေလိုက်ထီထွေကင်ထွေပြီးတော့ရောဟောတယ်အာယုံတရားတွေရှိတယ်အတွေးတွေအကြံတွေတွေးကြံပြီးတော့ကိုပေါ်တာပဲအဲ့လိုမျိုးခံစားမှုတွေပေါ်တဲ့အချိန်မှာတဲ့ဒီခံစားမှုပေါ်ဖို့ရာအတွက်သူကအိဋ္ဌာယုံအနိဋ္ဌာယုံအိဋ္ဌာမစ္ဆတာယုံဆိုတဲ့အာယုံတွေကအာရမဏပစ္စည်းအနေဖြင့်အာယုံအနေဖြင့်ကျေစုပြုလိုက်တဲ့အတွက်ကြောင့်ဝေဒနာတွေဖြစ်လာ။အိဋ္ဌာယုံကောင်းတဲ့အာယုံတွေဆိုလို့ရှိရင်သူကဒုက္ခဝေဒနာခံစားတယ်။ကောင်းတယ်လို့သူကလည်းနှလုံးသွင်းတာ။မကောင်းတဲ့အာယုံဆိုရင်လည်းသူကမကောင်းဘူးလို့နှလုံးသွင်းလိုက်တဲ့အခါဒုက္ခဝေဒနာခံစားတယ်။အကောင်းလည်းမဟုတ်မကောင်းလည်းမဟုတ်အလဲအလတ်အိဋ္ဌာမစ္ဆတာယုံအလဲအလတ်အာယုံဆိုရင်သူဥပ္ပခဝေဒနာခံစားမှာပဲ။အဲ့တော့အာယုံကြောင့်ခံစားမှုတွေဖြစ်တယ်ဒီအာယုံနဲ့တရားအာယုံခံဝိထုမျက်စိနာနှာခေါင်ရှာကိုပြီးတော့စိတ်ဒါတွေနဲ့သွားပြီးထိတယ်အာယုံတွေနဲ့ထိတယ်ထိတော့သိစိတ်တွေပေါ်တယ်ဖတ်တာဖြစ်တယ်ပြီးတော့ဝေဒနာဖြစ်တယ်အဲ့တော့ဒီဝေဒနာတွေအကြောင်းရှိလို့ဖြစ်တော့တရားတတ္တာဖြစ်တယ်ခံစားတယ်ဆိုတဲ့နေရာမှာပုဂ္ဂိုလ်ခံစားတာလည်းမဟုတ်ဘူးတတ္တဝါခံစားတာလည်းမဟုတ်ဘူးအဲ့ဒီအကြောင်းရှိလာလို့မျက်စိနဲ့အစင်းနဲ့ဆိုရက်တရားဝတ္ထုယုံနဲ့အာယုံယုံနဲ့ဆိုရက်အကြောင်းကြောင့်
သူတို့နှစ်ခုဆောင်၍မြင်သိစိတ်ဆိုတဲ့သက္ခုဝိညာဏအကြောင်းကြောင့်ဖတ်တာဖြစ်တယ်ဖတ်တာအကြောင်းကြောင့်မှဝေဒနာဖြစ်တယ်အဲ့တော့အကြောင်းကြောင့်ဖြစ်သောခံစားမှုတတ္တတာဖြစ်သည်ခဏဖြစ်ပြီးခဏပြတ်တက်တဲ့သဘောတရားတာဖြစ်သည်ဆိုတော့ခံစားမှုကိုအတိတ်တုန်းကဘယ်လိုခံစားရတာပစ္စုပန်မှာဘယ်လိုခံစားနေရတယ်အနာဂတ်မှာဘယ်လိုခံစားရအောင်မှာပါလဲဘယ်လိုခံစားခြင်းပါလဲမတွေးတော့မကန့်ညီတော့မတွေ့တာတော့လွတ်မြောက်တယ်ဝေဒနာမှာကန့်ညီမှုရှိဘူးဘယ်လိုခံစားရခံစားရကိုယ်ဘဝလောကဓာတ်မျိုးစုံဘယ်လိုကြုံကြုံဘယ်လိုပဲခံစားမှုတွေဖြစ်ဖြစ်အဲ့ခံစားမှုတွေပုဂ္ဂိုလ်ခံစားတာလည်းမဟုတ်ဘူးတတ္တဝါခံစားတာလည်းမဟုတ်ဘူးငါခံစားတာလည်းမဟုတ်ဘူးသူခံစားတာလည်းမဟုတ်ဘူးအကြောင်းမျက်စိနဲ့အစင်ကြောင့်မြင်သိစိတ်ဖြစ်၍အဲ့ဒီအကြောင်းကြောင့်ဖတ်တာဖြစ်ကဒီဖတ်တာအကြောင်းကြောင့်ပေါ်လာတော့ခံစားမှုသာဖြစ်သည်ခဏလေးတည်သည်ထိုဝေဒနာသည်နံတရားတတ္တာဖြစ်သည်ပုဂ္ဂိုလ်ဆွဲလည်းမရှိဘူးတတ္တဝါဆွဲလည်းမရှိတရားအတိနဲ့လွတ်သွားတယ်အေးချမ်းသူကသူကဝေဒနာခံစားလဲချမ်းသာတယ်ချမ်းသာတယ်ချမ်းသာတယ်မှတ်ပြီးတော့အမြဲချင်းကိုမြင်အောင်ကြည့်တယ်ဒုက္ခဝေဒနာခံစားလဲဆင်းရဲတယ်ဆင်းရဲတယ်ဆင်းရဲတယ်ဒီလိုမျိုးမမြဲတာကိုမြင်အောင်ကြည့်ပြီးတော့အစွဲတွေဖယ်လိုက်တယ်ဥပါဒအစွဲတွေဖယ်လိုက်တယ်ငါအစွဲသူအစွဲတွေဖယ်လိုက်တယ်ဖယ်လိုက်ပြီးတော့ဝေဒနာဒီဝေဒနာတတ္တတာဖြစ်သည်ဆိုပြီးတော့တရားအတိတိပေးလိုက်တယ်ပုဂ္ဂိုလ်တတ္တဝါလည်းမဟုတ်ဘူးခံစားတတ်တဲ့သဘောတရားတစ်ခုသာဖြစ်သည်နံသဘောသာဖြစ်သည်အဲ့လိုဆိုတဲ့အခါကျတော့ထိုဝေဒနာကအမြဲဆင်းရဲပေါက်ထွက်တဲ့အတွက်ကြောင့်သူဒီဆင်းရဲတတ်တတ်ပဲဒုက္ခသစ္စာဝေဒနာမှန်သိတော့ဒုက္ခသစ္စာကိုသိလာတယ်။အဲဒီဒုက္ခသစ္စာကိုသိလိုက်ခြင်းအပြင်ဒုက္ခသစ္စာဒီသိပေးရတယ်ဆိုတော့ဒီဆင်းရဲကိုသိလိုက်ခြင်းအပြင်ကိုသူကတမတ်မှုကဖြစ်မှာမဟုတ်တော့ဘူး။ညီငွေစိတ်တွေပေါ်လာလိမ့်မယ်။ဆင်းရဲလို့သိပေးလိုက်တာကိုဝေဒနာသည်ဆင်းရဲတရားတတ်တာဖြစ်သည်အဲ့လိုဆိုတော့ဝေဒနာကြောင့်ခံစားမှုတွေကြောင့်သူဒုက္ခမရောက်တော့ဘူးအပူလောင်လို့အေးချမ်းတဲ့တရားအသိဖြင့်သူလွတ်မြောက်တယ်ဒီခံစားချက်တွေကြောင့်ပဲနှလုံးယောဂတွေဖြစ်ကြသူတို့ယောဂတွေဖြစ်ကြမဖြစ်ကြဘူးလားဖြစ်ပါပါဘုရားအဲ့ချိန်မှာကိုယ့်ကိုယ်ကိုတရားနဲ့မဆုံးမနိုင်တဲ့သူကငါဆုံးရှုံးပြန်ပြီကိုယ်ခွင့်ရပြန်ပြီအကုတ်ကရတဲ့စကားတွေမှာကြားရပြန်ပြီအစိုးရအကောင့်တွေကြားတဲ့တော့အမှမှပြည့်စုံလာပြန်ပြီအမှအချွေရံတွေပေါ်လာပြန်ပြီတယောက်တို့လာပြန်ပြီဘောင်ငါရဲ့ရှာဝေစုဆောင်တဲ့စိတ်စိတ်တွေကလည်းပုံများလာပြီအကောင့်သက်ပါတဲ့သူကအဲ့လိုမျိုးတွေဖြစ်နေတဲ့အခါကျတော့ဝေဒနာတွေမျိုးစုံဖြစ်ပြီးတော့အဲ့ဒီဝေဒနာတွေကိုကန့်ညှိမှုတွေဖြစ်ချမ်းသာတဲ့ဝေဒနာတွေခံစားနေပြန်တော့လေသူကတဏှာတွေဖြစ်ဆင်းရဲတဲ့ဝေဒနာတွေခံစားနေတော့လေဒေါသတွေဖြစ်တော့သူလောင်နေတယ်အဲ့အလောင်ကိုမခံရအောင်ကိုကအဲ့လိုကြုံနေတဲ့ဘလို့အရာမျိုးမဆိုအမြင့်လောကဓာတ်ပဲကြုံကြုံအနှိမ့်လောကဓာတ်ပဲကြုံကြုံခံစားမှုဖြစ်နေတာသိလာတယ်တော့ကိုကျေနပ်နိုင်ပြီဆိုရင်ကဒုက္ခဝေဒနာပဲစိတ်တွေဆိုးလာပြီဆိုဒုက္ခဝေဒနာကြောင့်သူစိတ်တွေဆိုးလာတာမခံမရနိုင်ဖြစ်တယ်ဒါလေးကြောင့်သူကဒါလေးစပွားလို့မဖြစ်ဘူးဒါဟာကိုယ့်ကိုမရဲအထီတောင်ရောက်သွားစေတော့မိလေဆိုပြီးတော့အခုဖြစ်နေတဲ့ခံစားမှုသည်ဝေဒနာတတ္တတာဖြစ်သည်အခုခံစားနေတာသည်ပုဂ္ဂိုလ်ခံစားနေတာလည်းမဟုတ်ဘူးတတ္တဝါခံစားနေတာလည်းမဟုတ်ဘူးအကြောင်းကြောင့်ဖြစ်ပေါ်လာသောနန္တရားဝေဒနာတတ္တခံစားနေတာခဏဆိုကြောက်သွားလိမ့်မယ်အဲ့လိုဆိုတော့သူကခံစားမှုဝေဒနာမှာလွတ်မြောက်ပါဒီခံစားမှုဝေဒနာမှာတဏှာနဲ့လည်းမဆွဲဘူးဒိဋ္ဌိနဲ့လည်းမဆွဲဘူးတရားအသိနဲ့သူကလွတ်အောင်လုပ်လိုက်တယ်အဲ့တော့ဒီဝေဒနာတွေလည်းဒုက္ခသစ္စာဖြစ်သေးလို့မြင်သွားတယ်နောက်သင်ညာဆိုတဲ့သဘောတရားကသင်္ဆာနာတိပတိမှတ်တတ်တဲ့အတွက်ကြောင့်သူကမှတ်ပြီးတော့သိတာမှတ်တတ်တဲ့အတွက်ကြောင့်သင်ညာလို့ခေါ်တယ်ဝေဒနာတော့ကတော့ခံစားတတ်လို့ဝေဒနာလို့ခေါ်တယ်ဘုတ်တင်ညာကမှတ်ပါတယ်လို့တင်ညာလို့ခေါ်တယ်။ဘာရင်မှတ်လဲနီလံပိသင်္ဆာနာတိပိတံပိတကံပိသင်္ဆာနာတိလောဟိတကံပိသင်္ဆာနာတိ
ဩဒါဒံပြီးသင်္ဆာနာတိဆိုပြီးတော့ကတိုင်းရှုတဲ့အခါမှာအညိုလို့အရွှေလို့အနေလို့အဖြူလို့စသဖြင့်အယောင်တွေအယောင်ကတိုင်းတွေရှုအဲအယောင်လို့အယောင်အနေယောင်အညိုယောင်အဖြူယောင်လို့တော့မှတ်တတ်တဲ့သဘောရှိတယ်။ကျန်တဲ့အရာတွေကိုလည်းဒီအတိုင်းပဲမှတ်တတ်တဲ့သဘောရှိအဲ့လိုမှတ်သားနေတဲ့သဘောလေးတွေအမှတ်တင်ညာလေးတွေပေါ့ဘလိုမျိုးလေးထိုင်တယ်ဘလိုမျိုးလေးစကားပြောလိုက်တယ်စသည်ဖြင့်အမှတ်တင်ညာလေးတွေဒီပုဂ္ဂိုလ်ကအမှတ်နေတာလည်းမဟုတ်ဘူးတတ္တဝါကအမှတ်သားနေတာလည်းမဟုတ်ဘူးသူဒီအကြောင်းကြောင့်ဖြစ်ပေါ်လာသောအကျိုးတရားဖြစ်တဲ့တင်ညာသာဖြစ်သည်မျက်စိနဲ့အဆင်းနဲ့ဆိုတဲ့ယုံနှစ်ခုစုံလိုက်ထိလိုက်တဲ့အချိန်မှာမြင်သိစိတ်ဖြစ်တယ်အဲ့ဒီအကြောင်းတရားကြောင့်ဖတ်တာဖြစ်တယ်ဖတ်တာကိုအကြောင်းပြုပြီးတော့တင်ညာဖြစ်တယ်အဲ့တော့အကြောင်းကြောင့်ပေါ်လာတာအရှိကအာယုံထိမှမရှိရင်လေဒီတင်ညာပေါ်လာစရာမရှိဘူးဒါကြောင့်အကြောင်းရှိလို့ပေါ်လာတော့မှတ်မှတ်တတ်တယ်ဆိုတဲ့သဘောတရားလေးသတ်သတ်သာဖြစ်တယ်ငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးဆိုပြီးအမှန်တိုင်းမြင်သွားတဲ့တရားအသိရှိသွားလွတ်မြောက်သွားတယ်တင်ညာကြောင့်တတ်မှတ်ခြင်းတွေလည်းမဖြစ်ဘူးစိတ်ဆိုးခြင်းတွေလည်းမဖြစ်ဘူးသူသည်မတော်မှုတည်တင်ညာတာဖြစ်သည်နံတတ္တတာဖြစ်သည်လို့ဒုက္ခကိုဒုက္ခမှန်မြင်လိုက်တယ်။တင်ညာခန္ဓာဟာဒုက္ခသစ္စာပဲ။ဒီလိုမှန်တိုင်းမြင်လိုက်တဲ့အတွက်ကြောင့်သူဒီတရားအသိနဲ့လွတ်မြောက်သွားတယ်။သင်္ခါရဆိုတဲ့သဘောတရား။သင်္ခါရကသင်္ခတ္တမပိသင်္ခရောတေတိသင်္ခါရပြုပြင်စီရင်အသောတရားတွေကိုပြုပြင်စီရင်တသောကြောင့်သင်္ခါရလို့ခေါ်တယ်။အဲ့တော့ကိုတကယ်ဆရာများကຢာခုစံပြုတ်စံပြုတ်ဖြစ်ဖို့အတွက်စံပြုတ်ဖြစ်အောင်ချက်ရမုံဖြစ်မဲ့ຢာခုမုံဖြစ်အောင်ချက်ပြီးချက်ပြုတ်လိုက်ရတယ်ဒါကြောင့်အဲ့ဒီလိုစံပြုတ်ဖြစ်အောင်ချက်ပြုတ်လိုက်ရင်စံပြုတ်ဖြစ်မယ်မုံဖြစ်အောင်ချက်ပြုတ်ကျော်တော်လိုက်ရင်မုံဖြစ်အဲ့ဒီလိုဖြစ်အောင်ပြုကျင်ပေးလိုက်တာကိုသင်္ခါရလို့ခေါ်တယ်အဲ့တော့ရုပ်ကိုရုပ်အဖြစ်နဲ့ဖြစ်လာအောင်ပြုပြင်လေးလိုက်ဝေဒနာကိုဝေဒနာအဖြစ်နဲ့ခံစားမှုအနေနဲ့ဖြစ်ပေါ်လာအောင်ပြုပြင်ပေးလိုက်တယ်ဆေးစောပေးလိုက်တယ်ပေါင်းစည်းပေးလိုက်တယ်ထောက်ပံ့ပေးလိုက်တယ်တင်ညာကိုတင်ညာအနေနဲ့မှတ်သားတယ်ဆိုတဲ့သဘောလေးနဲ့ဖြစ်လာအောင်ထောက်ပံ့ပေးလိုက်တယ်ပေါင်းစည်းပေးလိုက်တယ်ပြုပြင်ပေးလိုက်တယ်အဲ့တော့တင်ညာဖြစ်အောင်လုပ်ပေးလိုက်တယ်ပေါ့တင်ညာဖြစ်သွားတယ်တင်ညာဖြစ်အောင်ဆေးစောပေးလိုက်တော့တင်ညာဖြစ်သွားတင်ညာအဖြစ်နဲ့ယက်တီလိုရအောင်စေစောပေးလိုက်တော့တင်ညာဖြစ်သင်္ခါရကလည်းသင်္ခါရကိုပဲသင်္ခါရအဖြစ်နဲ့ဖြစ်လို့ရအောင်စေစောပေးလိုက်သိစိတ်ဝိညာဏကိုလည်းသိစိတ်ဝိညာဏဖြစ်ပါအောင်စေစောပေးလိုက်တယ်ပံ့ပိုးပေးလိုက်တယ်ဆိုတဲ့သဘောတရားဒီသင်္ခါရအဲ့ဒီသင်္ခါရဆိုတဲ့သဘောတရားဒီပုဂ္ဂိုလ်ကပြုပြင်နေတာလည်းမဟုတ်စေစောနေတာလည်းမဟုတ်တတဝါကပြုပြင်နေတာလည်းမဟုတ်စေစောနေတာလည်းမဟုတ်ဘယ်နဲ့အကြောင်းကြောင့်အကျိုးဖြစ်လာတဲ့သဘောသာဖြစ်တယ်။မျက်စိနဲ့အဆင်းနဲ့ယုတ်မကုံဆုံလိုက်တဲ့အချိန်မှာဉာဏ်သိစိတ်ဖြစ်တယ်။အဲ့ဒီအကြောင်းတရားကြောင့်ဖတ်တာဖြစ်တယ်။သုံးပါးဆုံးတော့ဖတ်တာဖြစ်ပြီးဖတ်တာကိုအကြောင်းပြုပြီးတော့မှစေတနာပေါ်လာတာ။အဲ့တော့သူကအကြောင်းရှိမှပေါ်လာတော့တရားပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးခဏလေးပဲတည်တယ်။ဒါကြောင့်စေတနာသည်စိတ်စောတတ်တဲ့နတရားတတ္တပါဖြစ်သည်ပုဂ္ဂိုလ်လည်းမဟုတ်ဘူးတတ္တဝါလည်းမဟုတ်ဘူးလို့တရားအသိနဲ့သိလိုက်တဲ့အချိန်မှာငါဘယ်လိုစေတနာထားသူ့စေတနာကဘယ်လိုငါဘယ်လိုပြုပြင်ပေးလိုက်တာသူပြုပြင်ပေးလိုက်တာကဒီလိုငါကဒီလိုဖြစ်စေလိုက်တယ်သူကဒီလိုဖြစ်စေတယ်နဲ့အဲ့မှာပူလောင်နေတယ်အဲ့ဖြစ်စေတယ်ဆိုတဲ့အရာတွေကိုဩပြုပြင်စေရင်ဟုတ်ပါသင်္ခါရတတ္တပါဖြစ်တဲ့ကိုယ်တန်တာမှာရှိတဲ့ပြုပြင်စေရင်မှုတွေအားလည်းသင်္ခါရသတ္တာဖြစ်တယ်သင်္ခါရခန္ဓာသာဖြစ်တယ်ဆရာအတိအသိပေးလိုက်ရင်နာတရားသတ္တာဖြစ်၍ခန္ဓာလေးနဲ့တည်ပြီးခဏပဲဖြစ်ပြီးခဏပဲပြတ်တက်တဲ့တရားဒုက္ခသစ္စာသာဖြစ်သည်ဆိုတရားအတိအသိသွားတော့မပူတော့ပုဂ္ဂိုလ်နှစ်ယောက်အရှင်ထိုင်နေတယ်တယောက်ကခုနလိုပဲမစေရနာထားရတဲ့အတိုင်းသူကစေရနာမထားဘူးစေရနာကိုအကြောင်းပြုပြီးတော့အာစေရနာသူစေရနာနဲ့လောင်းနေတယ်။ဒီဘက်ကတရားသမားကအေးချင်တဲ့သူကအော်ဒီစေရနာဆိုတာကိုကကိုအတိတ်တုန်းကထားခဲ့တဲ့ဖြစ်ခဲ့တဲ့စေရနာတွေကလည်းသင်္ခါရခန္ဓာသတ္တပါပဲချုပ်ခဲ့ပြီးပြီ
ပစ္စုပန်မှာဖြစ်နေတဲ့စေတနာဆိုတာလေသင်္ခါရခန္ဓာတတ္တပါပဲပုဂ္ဂိုလ်လည်းမဟုတ်တတ္တဝလည်းမဟုတ်အနာဂတ်မှာဖြစ်လာအောင်မဲ့စေစုံစေတနာဆိုတာကလည်းသင်္ခါရခန္ဓာတတ္တပါပဲပုဂ္ဂိုလ်လည်းမဟုတ်တတ္တဝလည်းမဟုတ်ဖြစ်ပြီးပြတ်နေအောင်ပါပဲစင်ရတရားတတ္တဖြစ်တဲ့စင်ကျင်းနေတော့သူကအေးတယ်လို့ရအောင်ဝိညာဏခန္ဓာသိစေသိစေဆိုတဲ့သဘောတရားဝိသနာတိတိသူတော့အာမြင်တိတ္တ၏အဲ့လိုသူချာပြီးခွဲချာပြီးတော့သူကသူပညာထက်ကိုထူးပြီးတော့တိတ္တတာတိတ္တတဲ့အခါကျတော့သူခွဲချမ်းစိတ်ဖြာတိတ္တတယ်အချင်းဆိုအချင်းလို့တိတယ်အခါဆိုအခါလို့တိတယ်စသည်ဖြင့်ခွဲချာပြီးတော့အရာပါမှာခွဲချမ်းသိတယ်လို့ကျန်သောအရာတွေကိုလည်းတိတ္တရုပ်ကိုလည်းရုပ်လို့တိတာနာမ်ကိုလည်းနာမ်လို့တိတာဒီလိုသူတော့အာမြင်သူကတိတယ်အဲ့တိတ္တတဲ့သဘောလေးမြတ်ပါဖြစ်တယ်တိတ္တတဲ့သဘောလေးများတာဖြစ်တာကိုသတ္တဌာနတုံမှာဆိုလို့ရှိရင်တော့ဒီဝိညာဏခန္ဓာသိစိတ်ဝိညာဏဒီနာယုတ်ကြောင့်ဖြစ်တည်နာယုတ်ချုပ်ဝိညာဏချုပ်တည်ဒါကသတ္တဌာနတုံမှာဟောတာအခုဝိထီအဖြစ်အာယုန်တွေထိကြတဲ့အခါမျက်စိနဲ့အစင်းနဲ့အဆုံးနဲ့အချိန်မှာသက္ကုံစပဋိစ္စရူပေစသက္ခဝိညာဏမျက်စိနဲ့အစင်းနဲ့ကိုအကြောင်းပြု၍မြင်သိစေဖြစ်တယ်။ယုတ်ကိုအကြောင်းပြုပြီးတော့ယုတ်အာယုံကိုအကြောင်းပြုပြီးတော့မြင်သိစေအကျိုးဖြစ်တာ။အဲ့လိုလို့ဆိုတော့အကြောင်းကြောင့်အကြောင်းရှိလို့ဖြစ်လာတော့အကျိုးတရားတတ္တဖြစ်သည်။ခဏသာတည်၍ခဏသာပြတ်တဲ့နံတရားတတ္တဖြစ်သည်။ဝိညာဏခန္ဓာကိုကောင်းကောင်းသိ။အဲ့ဝိညာဏတူလေမမြဲစင်းရဲ့ပေါက်ပြန်တဲ့လက္ခဏာနဲ့ရှင်နေတဲ့အတွက်ကြောင့်စင်းရဲ့ခြင်းတရားအစစ်ဒုက္ခသစ္စာတာဖြစ်သည်လို့ယုတ်ဆိုယုတ်ဝိရဏဆိုဝိရဏတင်ညာဆိုတင်ညာသင်္ခါရဆိုသင်္ခါရဝိညာဏဆိုဝိညာဏပဲတည်ပေတယ်ပုဂ္ဂိုလ်တတဝါလို့မဆွဲပဲနဲ့တရားအသိနဲ့တည်ပေတဲ့အခါမလောင်လို့ခန္ဓာ၅ပါးကိုခြားခြားနာနာခွဲတတ်တယ်မြင်တတ်တယ်နှလုံးထွက်တတ်တယ်ဒီလိုဆိုတော့အစုအခဲချင်းနဲ့မကြည့်ပဲနဲ့ခွဲချမ်းစိတ်ဖြာပြီးတော့ကြည့်ပလိုက်တာစိတ်ညက်တာအဲ့တိုင်းခွဲချမ်းစိတ်ဖြာကြည့်ပလိုက်ကိုယ်တော်ပြတ်သွားငါလည်းငါစီဆင်းရဲလိုက်တာငါဆွဲနဲ့ပြောမယ်ဆိုတော့တောက်လျှောက်ကြီးစရာငါဘဝနဲ့ဒီလူနဲ့မှတွေ့ရသလားဟိုလူနဲ့မှတွေ့ရသလားငါကြောင့်မှဒီလိုကြုံရတာလားငါတန်ဆိုးလိုက်တာဟေးငါဆွဲနဲ့ငါနဲ့တွေ့နေတဲ့ကာလပတ်လုံးအဆုံးမသတ်သူပူလောင်နေအဲ့တော့သူငါလည်းပူလောင်လိုက်တာလေသူပြန်ကြည့်လိုက်တော့ဩအခုပူလောင်နေတဲ့တော့ကာအကြောင်းတရားကဘာကြောင့်လဲလို့ပြန်ကြည့်လိုက်တော့တမ္မမှုတစ်ခုခုကြောင့်ပဲတမ္မမှုတစ်ခုခုကိုအကြောင်းပြုပြီးတော့အဲ့ဒီကိုတမ္မတော့အရာကိုဆုံးရှုံးရတော့လောက်အောင်ဖောက်ပြန်သွားရတော့လောက်အောင်ကိုဒီမှာပူလောင်မှုတွေဖြစ်နေတယ်ဒါတော့ဒီပူလောင်မှုဆိုတဲ့အရာကလည်းဒီမှာစိတ်ထဲမှာဖြစ်နေတဲ့ဒါခံစားမှုတသက်ကလေးပဲဖြစ်တယ်စိရဲ့ကျင့်တရားတသက်တာဖြစ်တယ်အဲ့စည်ရဲ့တရားတသက်သာဖြစ်နေတဲ့ရင်ထဲမှာဖြစ်နေတဲ့ပူလောင်မှုဒေါမနတသဘောတရားအဲ့လိုမျိုးနှလုံးမသာယာမှုတွေဖြစ်နှလုံးမသာယာမှုတွေဖြစ်နေရခြင်းသည်စည်ရဲ့ခြင်းတရားတသက်သာဖြစ်တယ်အကြောင်းကတော့ခုနယုတ်ကြောင့်ဖြစ်နေမယ်ဝေဒနာကြောင့်ဖြစ်နေမယ်သင်ညာကြောင့်ဖြစ်နေမယ်ခန္ဓာ၅ပါးစည်ရဲ့ခြင်းတရားကြောင့်ဖြစ်တာပဋိသင်္ဍေရလာတာနဲ့သာတိပစ္စယသရမရဏအိုမာပဲဟောင်းမှာပဲကြည့်ရွယ်သွားမှာပဲမရဏသေးမှာပဲပြတ်မှာပဲအပြည့်အစည်တွေကြုံမှာပဲဆုံးရှုံးမှုတွေကြုံမှာပဲအဲ့လိုဟောင်းသွားလို့ပြည့်စည်သွားလို့ဆုံးရှုံးသွားလို့ဆိုပြီးတော့ကြောင်းဆိုရင်အားအရာကြောင့်မို့လားဒီတော့ကိုတကယ်တက်မှတ်ကိုသွားပြီးတက်မှတ်နေတဲ့အိုရေလို့ပြောပြီးအိုအားလေခြင်းလို့တက်မှတ်တဲ့ဒီပုဂ္ဂိုလ်လို့ကိုထင်နေတဲ့အရာကြီးအမှန်တော့ခန္ဓာ၅ပါးသက်သက်ပဲကိုဒီခန္ဓာ၅ပါးမှာဤကတ်တွေတာမှုဖြစ်နေလို့ပူလာကြောက်တယ်နာလာကြောက်တယ်ဆုံးရှုံးလာကြောက်တယ်ပျက်စီးလာကြောက်နေတာတကယ်လို့ဒါဟာငကိုကလေးကဖောက်ပြန်တတ်တဲ့အရာတွေပါလားပဋိသင်္ဍေလေးကလေးကဖောက်ပြန်တတ်တဲ့အရာတွေကြီးပဲရနေတာခန္ဓာ၅ပါးဆိုတဲ့ဖောက်ပြန်တော့တရားတွေကိုပဲရနေတာလို့ဆင်ခြင်လိုက်လို့ရှိရင်ဖောက်ပြန်မဲ့သဘောတည်းဖောက်ပြန်မှာပဲပျက်စီးမဲ့သဘောတည်းပြစီမှာပဲသူသဘောတရားတိုင်းဖြစ်နေကြပြီဆိုစင်ကြလိုက်ရင်အစိုးရတော့
ယုတ်ကိုလည်းယုတ်လို့မြင်တယ်ဘလောက်ပဲဒုက္ခရောက်ရောက်တဏှကိုယ်ကလည်းဒုက္ခအစုကြီးကိုရတာဒီလိုမျိုးဒုက္ခပဲကြုံမှာပဲအခုကြုံလို့လည်းရမှာမဟုတ်ဘူးနောင်လည်းကြုံမှာပဲနောင်ကြုံပြီးတော့သေကံလေးလည်းကြုံမှာပဲသေလည်းကြုံမှာပဲဘဝမပြတ်သေးသမျှကာလပတ်လုံးပြတ်အောင်အာမထုံနိုင်သမျှကာလပတ်လုံးနောက်တဲ့ပရိသန်တွေထပ်ရရင်ထပ်လောင်မှာပဲထပ်ပြီးစင်းရင်မှာပဲဒီလိုစင်ချင်လာအဲ့တော့ခန္ဓာ၅ပါးဆိုတာဒီလိုစင်းရင်တွေပတ်သက်ပဲဖြစ်တယ်လို့ဒုက္ခသစ္စာဒုက္ခလက္ခဏာကိုမြတ်စွာဘုရားဟောပြလိုက်။ဟောပြလိုက်ပြီးတဲ့အခါအဲ့ဒီခန္ဓာ၅ပါးတရားတွေတရားအထုတ်တဲ့ပုဂ္ဂိုလ်ကစင်ကြင်တယ်။မဟုတ်ဧတရဟိယခုအခါ၌ရူပေနခေသာမိယုတ်တရားဖြင့်ယုတ်တရားဖြင့်ခဲစားတယ်။ပစ္စုပန်မှာယုတ်တရားခဲစားတယ်ဆိုတာဒီပစ္စုပန်မှာယုတ်တရားဖြင့်ကိုယ်ကိုစင်ရအောင်လုပ်နေတယ်။ပစ္စုပန်မှာစင်ရအောင်လုပ်တယ်လို့အတိတံပြီးအတိတ်တုန်းကရှိတဲ့ယုတ်ကလည်းကိုယ့်ကိုအလိုစင်ရအောင်လုပ်ခဲ့တယ်။အနာဂတ်မှာဖြစ်လာတဲ့ယုတ်တရားကလည်းဒါကိုတောင့်တနိုင်မယ်ဆိုရင်အနာဂတ်မှာလည်းပဲဒီလိုသဘောရှိတဲ့ယုတ်ကထပ်ပြီးစင်ရအောင်လုပ်ဖို့မှာပဲလို့ယုတ်ကိုစင်ချင်လိုက်တယ်။အဲ့တော့ယုတ်ဝေဒနာတင်ညာသင်္ခါရဝိညာဏမဟာကုသလောတစ်မျိုးစီကိုဒီတိုင်းပွားပါလား။အတိတ်တုန်းကယုတ်ကလည်းကိုယ်ကိုစင်ရစေပြီးပြီပြစ္ဆုတ်ပံကယုတ်ကအခုကိုယ်ကိုစင်ရစေနေတယ်စင်ရတဲ့ဖြစ်စင်နေတဲ့အနာဂတ်မှာလည်းအနာဂတ်မှာထပ်ပြီးတော့ဒီယုတ်ကိုရအောင်မယ်ဆိုဒီလိုပဲစင်ရကိုဂျုံပေါင်းမှာပဲနှလုံးသွင်းတာအဲ့တော့ဝေဒနာလည်းဒီတိုင်းပဲအတိတ်တုန်းကခံစားမှုဝေဒနာကလည်းကိုယ်ကိုစင်ရမှုတွေပေးခဲ့ပြီးအခုဝေဒနာခံစားနေတာနေရတာလဲစင်ရတယ်ဖြစ်စေနေတယ်အနာဂတ်မှာဒီဝေဒနာကိုပြန်ရအောင်မယ်ဆိုရင်ဒီလိုပဲစင်ရခံရမှာပဲနှိပ်စက်ခံရမှာပဲလို့စင်ကြင်လိုက်တဲ့အခါနောက်ဆုံးပါဖြစ်လာလဲဆိုတော့အတိတ်တမိန်ရူပတမိန်အတိတ်ကယုတ်ကိုလဲအနာဘိခောပြန်မငဲ့တော့ဘူးပြန်မတွေးတော့ပြန်ပြီးတော့မကန့်ကြီးတော့အနာဂတရူပံအနာဂတ်မှာဖြစ်လာမယ့်ယုတ်ကိုလည်းနာဝိညာဉ်တတိတောင့်တမျောလင့်ပြီးတော့မနစ်တတ်တော့ဒါသူအခုပစ္စုပန်မှာပဲနေတယ်ပစ္စုပန်နတရူပကလက်ရှိပစ္စုပန်မှာသူနဲ့ထိတွေ့နေတဲ့ယုတ်တရားကိုပဲနေပြထားကြအဲ့ယုတ်တရားမှာညီငွေလာအောင်မမြဲခြင်းဆင်းရဲခြင်းအဆုံးမရခြင်းလက္ခဏာတွေကိုဆင်ခြင်ပြီးတော့ပဲနေတယ်ညီငွေအောင်ပဲနေတဲ့ဝိရာကရတတ်မှတ်မှုကင်းအောင်ပဲအမြဲချင်းဆင်းရဲချင်းအဆိုးရခြင်းကိုမြင်အောင်ရှိဘူးအဲ့လိုတတ်မှတ်မှုကင်းအောင်နေသွားတဲ့အတွက်တတ်မှတ်တဲ့တဏှာရာကချုပ်ငြိမ်းအောင်နောက်ထပ်အသစ်ခန္ဓာတွေမရအောင်ချုပ်ငြိမ်းအောင်သူကျင့်တယ်និရောဓာယပฏิပန္နောဟောတိအဲ့တော့သူကျင့်တာနေပိတာယပฏิပန္နောဟောတိညီငွေအောင်ကျင့်တဲ့ဝိရာကယတမမှုကင်းအောင်ကျင့်တယ်និရောဓာယချုပ်အောင်ကျင့်ပြစ္ဆုတ်ပမာပဲနေပြီပြစ္ဆုတ်ပမာပေါ်လာတဲ့ရုပ်တွေရဲ့မမြဲခြင်းကိုသာဆင်ခြင်ပြီးတော့နေတယ်ဒါတော့သူကလွတ်မြောက်တယ်အဲ့လိုနဲ့ခန္ဓာ၅ပါးသလုံးကိုဒီတိုင်းပဲဆင်ခြင်နေတယ်ဆင်းရဲကိုဆင်းရဲလို့သိအောင်ရှုနေတယ်ချက်သားလို့အဲ့တော့ဘုန်းကြီးတို့တွေလောက်ပါဒါပဲလက်ရှိမှာဝင်လေးအဲ့ဝင်လေးဒီခဏနဲ့ပြတ်သွားတာကိုမြင်အောင်ကြည့်လိုက်ထွက်လေရဲ့ခဏပဲဖြစ်ပြီးခဏပဲကုန်သွားတာကိုမြင်အောင်ကြည့်လိုက်အတိတ်လည်းလွန်သွားတာလည်းလည်းပြန်မစင်စားရအနာဂတ်လည်းမမျောလဲရလက်ရှိပစ္စုပန်မှာပေါ်လာသောတစ်ခုခုသောယုတ်ကိုခံစားမိသောကိုမြင်မိသောကိုကြားမိသောကိုရှုမိသောကိုရှာဖို့ရောက်လာသောကိုခန္ဓာနဲ့ထိတွေ့ရသောယုတ်တရားတွေအပေါ်မှာအဲ့လိုဖြစ်ပြီးပြတ်သွားတာကိုသာကြည့်ပြီးညီငွေအောင်ကျင့်နေမယ်ဒီလိုမျိုးကျင့်သွားတဲ့အခါကျတော့ပါအဲ့ဒီပုဂ္ဂိုလ်မျိုးတွေလွမြောက်နေမြတ်စွာဘုရားကဟောတယ်ကျုံကျင်တော့ကျုံလောကကြီးမှာချက်ချင်းအဲ့လိုအေးအောင်နှလုံးသွင်းလိုက်ဒီလိုနှလုံးသွင်းတက်ပြီးဆိုလို့ရှိရင်ဆင်းရဲကိုဆင်းရဲလို့ထိုင်ပြီးတော့မငြေတော့ဘာကြောင့်လဲဆိုတော့ထိုင်ငြေတယ်ဆိုတော့ထိုင်တွေးနေတာထိုင်တွေးတယ်ပြီးသွားတာလည်းပြန်တွေးလို့ပူလောင်တာအနာဂတ်တွေညှော်လင့်ပြီးဘာဖြစ်လာဦးမလဲမသိဘူးလို့တောင့်တတွေးတော်နေလို့ပူလောင်တာပြစ္ဆုတ်ပါမှာပဲ
အခုရှိနေတဲ့ဖြစ်တည်နေတဲ့အတိုင်းပဲသွားမယ်ဖြစ်တည်နေတဲ့အတိုင်းပဲရက်တည်မယ်ဆိုတဲ့စိတ်ဖြစ်လာလိမ့်မယ်အဲ့မှာပုံကြီးတော့ညစ်တွယ်မှုတွေမရှိတဲ့အတွက်ကြောင့်ရဲရင်လာလိမ့်မယ်တရားအပ်ပေးတဲ့တတိရရလာလိမ့်မယ်တရားအပ်ပေးတဲ့ပြတ်ပါမှုတွေရလာလိမ့်မယ်အယောစင်ပြတ်တာဟုတ်တန်ယောစင်ပါလေပြတ်ကာမရာဂတန်ယောစင်ဆိုတော့လိုချင်တာလည်းခံလာလိမ့်မယ်ပဋိကတန်ယောစင်ဆိုဒေါသထွက်တာလည်းပါနေနဲလာလိမ့်မယ်မာနတန်ယောစင်ခမာခြင်းမာနကြီးခြင်းထောင်လွှားခြင်းတွေနည်းလာလိမ့်မယ်ဒီမမြဲတာပဲတော့ဆောက်ကြည့်မြင်လိုက်တယ်ကမမြဲတာကိုမြင်အောင်ကြည့်ကြားလိုက်တယ်မမြဲတာကိုမြင်အောင်ဆင်ခြင်လိုက်တယ်အတန်အနံ့လည်းဒီမမြဲတာကိုမြင်အောင်ဆင်ခြင်လိုက်တယ်အရသာလည်းဒီတိုင်းမမြဲတာကိုမြင်အောင်ဆင်ခြင်လိုက်တယ်တထီတွေကြိုက်တွေနေရတဲ့ဘုဒ္ဓဘာယောင်တွေကိုလည်းမမြဲတာကိုမြင်အောင်ဆင်ခြင်လိုက်တယ်အဲ့တော့သူကပြစ္ဆုတ်ပါမှာဖြစ်နေတာတွေပြက်နေတာတွေကိုပဲအာယုံစိုက်တဲ့အတွက်ကြောင့်အတိတ်ရဲ့အနာဂတ်တွေသူ့ကိုမလောင်တယ်လို့ပြစ္ဆုတ်ပါတာလည်းသူ့ကိုမလောင်ဘူးအဲ့တော့တရားအသိနဲ့သူဒီလိုများတရားအသိကိုကြည့်ပြီးတော့နောက်ပိုင်းမှာဩယုတ်တရားတွေအနိစ္စမမြဲသောတရားကဖြစ်သည်ဒုက္ခဆင်းရဲသောတရားကဖြစ်သည်ဝိပရိနာမဓမ္မပေါက်လွဲပေါက်ပြန်ဖြစ်တတ်တဲ့တရားကဖြစ်သည်အမှန်တိုင်းဆင်ခြင်းဆင်ခြင်းပြီးတော့အမှန်တိုင်းသိသွားတော့ဒီယုတ်တရားမမြဲဘူးဆင်းရဲတယ်ပေါက်ပြန်ဝေဒနာကလည်းမမြဲဘူးဆင်းရဲတယ်ပေါက်ပြန်ခန္ဓာချက်တွေမတည်မြဲဘူးမှတ်သားမှုတွေရောမြဲလားမမြဲပါဘူးခင်ဗျာစေစောမှုစေတနာတွေရောမြဲလားမမြဲပါဘူးခင်ဗျာတိစိတ်ကောမမြဲလားမမြဲပါဘူးခင်ဗျာဒါကောနောက်တစ်ခါပြန်ပြီးအတိုင်းတိုင်းပဲကိုယ်ကဆင်ခြင်ရုပ်ကိုရှုနေတဲ့အချိန်မှာအဲ့ဒီရုပ်ကမြဲလားမမြဲပါဘူးခန္ဓာမှုကိုမြင်လိုက်တဲ့အချိန်မှာလည်းခန္ဓာမှုကမြဲလားမမြဲပါဘူးခင်ဗျာမှတ်သားမှုကိုခန္ဓာသီးနဲ့သိလိုက်တဲ့အချိန်မှာလည်းမှတ်သားမှုကောမြဲလားမမြဲပါဘူးစေသောတဲ့စေတနာကိုခံစားသိနေသိလိုက်တဲ့အချိန်မှာလေအဲ့ဒီစေတနာကောက်ကောမြဲလားမမြဲပါဘူးတိစိတ်ဆိုတဲ့တိစိတ်ကိုလည်းပဲခံစားသိနေပဲသိလိုက်တယ်ဆိုတာကိုသိလိုက်တော့အဲ့ဒီတိစိတ်ကောက်ကောမြဲလားမမြဲပါဘူးဒီမမြဲတာတွေကိုပဲလိုက်ပြီးစဉ်းကျင်နေတော့တဲ့ငါမဟုတ်တာတော့တွေ့ပြီအဲ့တော့မဟုတ်မှန်းကိုလည်းပွားပြရမယ်ဧတံဒီယုတ်တရားတိနာမမှာငါကြီးဥစ္စာမဟုတ်ဘေးဟံငါဒီနာအတ္တိမဟုတ်ပေမေငါဤနာအတ္တမအတ္တမဟုတ်ပေလို့မှန်တော့အဖြစ်ဆင်ခြင်ပြီးတော့ဒီအဲ့ဒီလိုမျိုးယတဂုဏမဟုတ်မှန်တဲ့အတိုင်းသမ္မတ်ပညာရမှန်ကန်စွာသိတဲ့ဝိပဿနာပညာမပညာဖြစ်ရှိမှုရှိပေးလေရုပ်မှညီးဝင်မယ်ညီးဝင်ရင်နိဗ္ဗာန်ဝိရိစတိညီးဝင်မှုကြောင့်တတ်မှတ်မှုကင်းသွားဝိရာဂတတ်မှတ်မှုကင်းလို့ရှင်ဝိမုတ်စတိလွန်မြောက်နိုင်မယ်တဲ့အဲ့တော့မှခေနာစာတိပရိသန္တိနေခြင်းကုန်ပြီလို့သိလိမ့်မယ်။အဲ့တော့သူကပြစ္ဆပမတိပဲသန္တာလေးစီတဲ့အကြောင်းကိုဖြတ်ပြီးတော့ပေါ်ရပေါ်ရရှုရမြင်တော့တရားကြီးမမြဲတာဆင်းရဲတာကိုဆင်ခြင်ပြီးတော့နေဖို့ပဲဆိုတာသွားတွေ့။အဲ့တရားအသိနဲ့နေပြီးပုဂ္ဂိုလ်တတဝါအပေါင်းအစီနဲ့မကြည့်တော့ဘဲနဲ့ဖယူဖယက်ကျဲပလိ။အဲ့တော့ကိုငါ့ဥစ္စာငါလို့အစုအဝေးနဲ့မစွဲလန်းတော့ဘဲနဲ့တစားတစိစီပြိုကျင်းပြီးတော့ကြီးပြစ်တယ်အဲ့လိုကြီးပြစ်လိုက်တဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်မျိုးသည်ဘယ်တော့မှမပူလောင်ပဲလွတ်မြောက်တယ်သူသည်အတိတ်ကြောင့်လည်းအလောင်းမခံရသလိုအနာဂတ်ကြောင့်လည်းအလောင်းမခံရပဲပြစ္ဆုတ်ပါမှာတည်းငြိမ်ငွေအောင်ကျင့်နေတဲ့ပုဂ္ဂိုလ်မျိုးဖြစ်တယ်ဒီတိုင်းနေရင်နတ်ဗြဟ္မာတွေတော့အဝေးရနေရှိခိုးရတယ်လို့ဘုရားရှင်ကဟောတော့အဲ့ဒီတရားကိုနာပြီးတဲ့ချိန်မှာနာတဲ့ဉာဏ်900အလုံးအသောကုတ်ဝေယဟန္တာဖြစ်ကုန်တယ်တရားအတိလွတ်မြောက်တာအဲ့တော့ဒီတရားတွေဘယ်အချိန်ပြန်လာမှာဘယ်အချိန်နှလုံးသွင်းသွင်းကိုယ်စိတ်ကိုလွတ်မြောက်စေတဲ့အတွေးစားလေးလမ်းစားလေးပေါ်သွားတာပဲဒီအတိုင်းနေရင်တော့လွတ်မြောက်ကြမှာပဲလွတ်မြောက်ဖို့အတွက်နှလုံးသွင်းရမှာပဲဒီလမ်းပဲရှိတယ်နှလုံးမသွင်းဘဲနဲ့အစုလိုက်ပြုံလိုက်ပြန်ကြည့်ရင်လောင်မှာပဲပုဂ္ဂိုလ်ဆိုတဲ့တော်ဟာဆိုရင်ပြန်နှလုံးသွင်းရင်လောင်ပါပဲမလောင်အောင်တစားစီဖြူခွဲပြီးတော့ကြည့်ပြန်ငြိမ်သွားလိမ့်မယ်အဲ့တော့လောကဓာတ်ဆိုတာတတ္တဝါမှာလည်းကြုံမယ်ကြုံပေမဲ့တရားအပြည့်နဲ့လွန်မြောက်မယ်အဲ့တော့ဒီယောဂီပေါင်းတရားနာပရိသတ်တို့လည်းတရားအပြည့်အမြဲရှိပြီးတော့ပူလောင်မှုတွေကနေပြီးတော့လွန်မြောက်ရွေးငြိမ်းချမ်းတဲ့နိဗ္ဗာန်ကိုတရားသာကိုခံစားနိုင်တော့သူတော်ကောင်းသူတော်များများဖြစ်နိုင်ကြပါစေကုန်တည်း။အာမင်။